ရပါမယ်ခုမှခုမှစတုံးမယ်ရှင်သေးတယ်စတုံးမယ်ရှင်နော်အထဲမှာကျွတ်တလိုက်တိကတ်အဲ့တော့ရှင်းတော်တော်မီဝပီသူပေါင်းဟုတ်ပြီကျေရွှေရှင်သားတဲ့အပေးရဲ့မှန်ပါဘာမှမပြောရသေးလွတ်မှန်တယ်ဘာမှတော့မပြောရသေးလွတ်မှန်အပိဓာရပြောရပြီသူဘောင်းကိုထူပဲကျေးဇူးတင်စီပါတယ်ခင်ဗျာโอเคအဲ့တော့ကျတို့နှစ်ပါးသောကန်လေးစကြပါစို့စကြပါလို့လွှမ်းရပါလေဆန္ဒဒီလွှမ်းရပါလေဆန္ဒဒီလွှမ်းရပါလေဆန္ဒဒီတမိုင်းတခွေမှာသွေးမော်ကုန်ရဲ့တမိုင်းတခွေမှာသွေးမော်ကုန်ရဲ့ကွဲကပြီးကပြီးတွင်ခဲ့ပြီကောင်းနိုင်တယ်ဗျာဒီတင်နေဖြစ်ပေါ်ဗျာချက်ဒီစစ်ဝါဒီထင်ရဆိုင်တာမို့မမစစ်ဝါဒီထင်ရဆိုင်တာမို့ဆက်ပြောမယ်အမြင်မရိုင်းပါတဲ့ရင်အသက်ကွဲကြွေခဲ့ပြီတို့ကတည်းကအသက်ကွဲကြွေနေနေပေါ့ဗျာမြို့ပေါ်မှာတဲ့တို့ဒီမှာပြီကျွန်တော်ဒီမှာပြီဟာโอเคအရင်တော့ဆိုရင်ရကပုံရှိခဲ့ပါတယ်ခင်ဗျာဘလို့လို့ညစီကိုရင်ချွတ်ဆေးရုံပြီးတော့စကားကိုတောင်းလို့ပုံနဲ့မှန်ပါဗျာဒီဆိုရိုးစကားတွေကโอเคခုလက်ရှိတုတ်တုတ်မြန်မာပြည်နဲ့တလွဲတပြားစီပါပဲခင်ဗျာတလွဲကြီးပါရှားပါဗျာစစ်အာဏာရှင်ရဲ့ရုပ်မှောင်မှုโอเคစစ်အာဏာရှင်ရဲ့ကောက်ကျစ်မှုစစ်အာဏာရှင်ရဲ့ရက်စက်မှုတွေအောက်မှာကျွတ်တုတ်မြန်မာပြည်ကြီးဟာလေโอเคကျွန်တော်တို့ရန်ွေတွေနဲ့ဖုံးလွှဲနေတဲ့မြန်မာပြည်ကြီးဖြစ်ခဲ့ရပေါ့မှန်ပါဗျာရန်ငွေတွေနဲ့ပြည့်တန်နေတဲ့မြန်မာပြည်ကြီးပါခင်ဗျာဒါကြောင့်ကျုပ်တို့ရဲ့ရီမောတန်တွေဟာအဲ့ဒီငိုကြွေးတန်တွေကိုဘယ်တော့မှမကြော်လွန်ပါဘူးဟုတ်ကဲ့အဲ့တော့ကျုပ်တို့တွေအားလုံးဟာဒီစစ်အာဏာရှင်ကိုကဘာကြေတော်ဦးလည်းမကြည်ဘူးဦးလည်းမကြည်ဘူးဘယ်တော့မှမကြည်ဘူးဗျာကဘာကြေတော်ဦးလည်းမကြည်ဘူးမှဒါကြောင့်မလို့မြို့ဖုံးပါတဲ့တို့မြန်မာပြည်ရန်ငွေတွေဖုံးပါတဲ့တို့မြန်မာပြည်ဒီလိုကိုကဘာကြည်တော်ဦးလည်းမကြည်ဘူးကဘာကြည်တော်ဦးလည်းမကြည်ဘူးဘုဟုဘုဟုဒီမှာလေကျွန်တော်တို့ကဒီနှွေဦးတန်စင်အဖွဲ့ရဲ့ဟုတ်ကဲ့ပင်နိုင်လူစင်တော်တွေမဟုတ်ပါဘူးခင်ဗျာမဟုတ်ပါဘူးကျွန်တော်ခွေးမိုင်းမျိုးဆက်ကိုကျွန်တော်ကမိညာပြီးတော့ဒီမှာချစ်သောပိတ်တများအတွက်တပတ်တလဲကနေပါဝင်ကူညီအားဖြည့်ခွင့်ရတာကကမှန်တယ်ကျွန်တော်တို့ပီတီလေးပါခင်ဗျာဟုတ်တယ်ဒီဘက်ကကိုကြီးမိုင်းရေဒီလေးတတ်တယ်ဘက်ဒီလေးဘူဒီဘူဒီဟိုဘက်ကကျွန်တော်နာမည်ကကျွန်တော်အဖေမေးနာမည်ကျွန်တော်နာမည်စာသားလေးနဲ့ပြောမှရတာစာသားလေးနဲ့ပြောစားပါဘယ်လိုပြောအမေနာမည်အမေနာမည်အမေနာမည်စပယ်ဘူးစာစီရောက်မှဟာအသိပ္ပယ်လေးလေးပါအသိပ္ပယ်ကစပယ်ဘူးစာမငုံဘူးလားငုံတယ်ရောက်မှမမွေဘူးလားမွေရဲ့ငုံမွေဝေမောဇေမတာလာအားပါလေပါအဖေနဲ့ဖေဖေကျွန်တော်ခညာခညာအလားခေါင်းအားနဲ့ရည်တာမလုပ်တော့ဘူးခင်ဗျာဘယ်မှာမီးရောနီးရလို့ဆွဲလုပ်တာလေဟုတ်ခင်ဗျာဒီဘက်ကငွေမောပြအဖေနဲ့ဘယ်လိုကျွန်တော်အဖေနဲ့မဲဟာအဖေနဲ့မဲလောက်လေးခိုင်းဝိစာလောက်လေးခိုင်းမိစာကဲအတိတ်ပဲလေးစားလောက်လေးကမကွေးဘူးလားကွေးတယ်ဝိစာမထုံးဘူးလားထုံးတယ်ကွေးထုံးတော့ကွေးတော့ကွေးထုံးတော့ကွေးတော့ကိုထွေးမှားတယ်မောင်အင်းသားနင့်မကောင်းတဲ့ဘာမင်းရလဲကွာနောင်ပြောတယ်မှာတွဲပြီတယ်အဲ့လေလာကကိုလည်းမရအောင်ချလို့ကောင်းမလေးတက်တယ်လို့အဲ့တော့မင်းနာမည်ကျဉ်းနာမည်ရောစားကျဉ်းနာမည်မနက်ခင်းစောစောအပြုံးကြီးနေလို့ချင်းဟာအသိပဲကမနက်ခင်းစောစောတော့မလေးဘူးလားလေးတယ်အပြုံးကြီးနေလို့ချင်းတော့မမူးလားမူတယ်လေးပူတော့လူမင်းဘူးဒီလားအားပါတော့ဆိုင်အေးဘူးဒီမီဒီကျေးဇူးဘူးဒီချက်သားနဲ့ရောချက်စားအောင်မယ်ဒီဘက်ကကိုမော့လားခင်ဗျာဟုတ်ကဲ့ပါကိုတက်တယ်အဲကျွန်တော်နာမည်ကိုအဲ့လိုမျိုးရဲရဲမခေါ်နဲ့ဟုတ်ကဲ့ဘာဖြစ်ရလဲဘူးတော့ကမ္ဘာလေးနေကျတော့တမျိုးခေါ်ဘယ်လိုခေါ်လဲတောက်တဲ့ကမ္ဘာလေးနေကတော့တောက်တဲ့လို့ခေါ်တာအေးရဖင်နဲ့မေကျတော့တမျိုးခေါ်ဘယ်လိုခေါ်လဲတောက်တဲ့အေးရဖင်နဲ့မေသာတောက်တဲ့လို့ခေါ်တာတော့ရက်ကွာဥက္ကဋ္ဌကကျွန်တော်တောက်တဲ့လို့မခေါ်ဘယ်လိုခေါ်လဲတောက်တဲ့ဟဲ့တောက်ရက်ကွာဥက္ကဋ္ဌကတောက်တဲ့ခေါ်တာလက်တိတ်ကအပြူကြီးမမကျတော့တမျိုးခေါ်တာဘယ်လိုခေါ်လဲတောက်တဲ့นี่ตอกแตกๆอกโลตอกแตกขอเนี่ยเลยงานี่ตอกแตกแล้วไม่เข้าอูไม่เข้าพูมึงตอกแตกสุดแล้วนี่ก็ได้ล่ะโอเคได้ไปแล้วเล่นแน่ๆโอเคปีหน้าลาได้ก่อนเท่าไหร่เออเท่าไหร่ปีตอกแล้วอ๋อตอกเลยเนาะถี่ตัวถี่ตัวเลยอ่ะตอกแตกอ่ะไม่ดิจะตึงตาสิพี่เนาะแกกูยิเจอโนบวยเพียขึ้นเหมี่ยวยิด้วยมามาเนาะกูยิอ้าตรงคนใส่บุ๊ก
ကျွန်တော်ကိုကြီးရဲ့ကျိုးပန်းမှုကျွန်တော်ကိုကြီးရဲ့အပင်ပန်းခံမှုတွေကိုကျွန်တော်အားလုံးကအတိမတ်ပြပါတယ်ခဏလေးဒီကကျွန်တော်ကိုကြီးကဘယ်လိုခေါ်လဲဒီဘက်ကိုခြောက်ရလာကြတဲ့အပိတ်တများကိုကျွန်တော်တို့ပြည်သူ့အားလူ့တန်ဆင်မှရင်ငယ်ညီမငယ်လေးများကဟုတ်ကဲ့တက်ဆွမ်းပညာတက်ဆွမ်းတော့အမှုပညာလေးနဲ့ဟုတ်ကဲ့နော်ဝါသနာရည်ခံပြီးတော့ဖြည့်ပြီးတက်ဆက်ရခြင်းဖြစ်ပါလေဟုတ်ပါရဲ့ကျွန်တော်တို့ပြည်သူ့အားလူ့တန်ဆင်အဖွဲ့အားဆိုရင်ဟုတ်ကဲ့နော်မှန်ပါကျွန်တော်တို့ရဲ့တကယ်အမှုပညာရှင်အစ်စ်တွေမဟုတ်ပါဘူးဟုတ်ပါဟုတ်ပါဟုတ်ပါပြည်သူတွေကြားတာပေါက်သွားတာလေပြည်သူရဲ့တပြည်သူကမွေးတဲ့ပြည်သူရဲ့ရှင်သွေးတွေဖြစ်တဲ့မှန်ပါနော်ဟုတ်ကဲ့မလေးရှားနိုင်ငံကိုရောက်ရှိလာပြီးတော့မလေးရှားနိုင်ငံရောက်မြန်မာပြည်သူပြည်သားတွေနဲ့အတူနေဦးရဲ့တော်လှန်ရေးကိုပြည်သူရှိကမမမမရက်ပြည်ကြပဲဆိုပြီးတစ္ဆာတရိတ်ပြန်ပြုတ်ပြီးတော့မှန်ပါဖွဲ့စည်းထားတဲ့ပြည်သူအားလူ့တန်တွေကရင်းနှီးငယ်ညီမငယ်များဖြစ်ပါတယ်ဟုတ်ပါတယ်တစ္ဆာတရားဘလောက်ဒီခိုင်မာလဲဆိုတော့ဤကဲ့သို့ပြသဖွင့်ရတာကျေးဇူးပါခင်ဗျမှန်ပါဗျာဒါပေါ်ဒီလေးရဟုတ်ကဲ့အဲ့တော့ပြည်သူတွေအတွက်ဟုတ်ကဲ့အမတ်တရားစကားတွေပြီးချင်တာကပါပါပါလေသူတို့ဒီနေ့ကြုံတွေ့နေရတဲ့ဒီတော်လန်ကြီးဟာအဲ့လေအဆုံးတတ်တိုက်ပွဲနောက်ဆုံးတိုက်ပွဲနောက်ဆုံးတိုက်ပွဲဟုတ်ကဲ့ပြည်သူတဦးတယောက်မှမကြံပါဝင်ရမယ့်တိုက်ပွဲဖြစ်ပါတယ်မှန်ပါဗျာဒါကြောင့်မို့တောင်ပေါ်မြေပြတ်တိုင်းရင်းသားမကြံပြည်တွင်းပြည်ပအတူတူလက်ပွဲပြီးဆက်အားလာရှင်ကိုအမြင့်ပြတ်ခြေမုံတိုက်ဖြတ်ဖို့လိုအပ်ပါတယ်လိုအပ်ပါတယ်ဒီနေ့ဒီချိန်ကြီးလဲအိပ်ပျော်နေကြတဲ့ပြည်သူတွေအများကြီးတွေ့နေတဲ့ရှိနေပါသေးတယ်အများကြီးပဲအိပ်ပျော်နေပါနဲ့အဲ့တော့ကျွန်တော်တို့အမိရဲ့အိမ်နံရံကိုကြီးစံနေဒီမှာမှအမိရဲ့အိမ်ရှိကိုလက်ဖြတ်ဖို့ပြီးကြမှာဒီမှာနာတတ်တဲ့လူစားတွေဘဝကနေပြောင်းလဲပေးကြပါလို့ကျောက်ဒီနေ့စိတ်မြင့်တက်ကပြောချင်တယ်ဗျာမှန်ပါဗျာဟုတ်ပါဗျာပြေပါဗျာကဲကောင်းပါလေဗျာကျွန်တော်မြန်မာနိုင်ငံကြီးမှာဟုတ်ကဲ့လို့ဆိုလို့ရှိရင်စစ်အာဏာရှင်ရဲ့ရုပ်မှာရက်စက်ဖို့ကြောင့်အိုးမဲအိမ်မဲစစ်ဘေးဒုက္ခတွေမိဘေးဒုက္ခတွေဘဝကိုရောက်နေရတဲ့ပြည်သူတွေအများကြီးပါအများကြီးပါဗျာကျွန်တော်ကဒီတော်စုဘဝမြန်မာနိုင်ငံသားတွေဖြစ်တယ်မှန်ပါဟုတ်ကဲ့ကျွန်တော်ဒီကျွန်တော်နိုင်ငံကလွေးဖွားလိုက်တဲ့မြန်မာနိုင်ငံကတိုင်းရင်းသားအားလုံးကကျုပ်တို့မိသားစုပါပဲ။မှန်တယ်ဗျာ။မိသားစုပါဗျာ။မိသားစုတွေကိုကိုအိမ်ကိုရာကိုမိသားစုကိုမျိုးကိုကိုရွာကိုထိမှနာတတ်တဲ့အမျိုးမဟုတ်ပါဘူး။မဟုတ်ပါဘူးနော်။မြန်မာကျုပ်တို့မြန်မာနိုင်ငံမိတော်သောတရားကိုထိထိကျုပ်တို့မိသားစုထိရတဲ့အတူတူပါပဲ။မှန်ပါဗျာ။နော်။အဲ့တော့ဒီနေ့ဒီအချိန်ကျုပ်တို့ရဲ့မြို့ရကျေးရွာနော်ရက်ွက်ကျုပ်တို့မိသားစုတွေကိုဟုတ်ကဲ့မတိသေးတဲ့ပြည်သူတွေကိုတခုထပ်ပြောချင်တယ်ဟုတ်ပါတယ်ကြုံတွေ့ပြီးခံလိုက်ရတဲ့ဆင်းရဲဒုက္ခကြုံနေတဲ့စစ်ဘေးရှောင်မိဘေးရှောင်ပြည်သူတွေတစ်ခမားတို့ကိုလုံးတင်တယ်ဟုတ်တယ်ဟုတ်ကဲ့ဒါဖြစ်လို့လဲဆိုတော့ခံခဲ့ရတဲ့သူကခံခဲ့ပြီးသွားပြီးဟုတ်တယ်နာတတ်နေပြီးဟုတ်တယ်မခံရသေးတဲ့လူတွေကတော့မခံရအောင်ပုံပြီးတော့ကာဝယ်ဖြစ်တယ်လို့ကြုံဒီနေရာကပြောချင်တယ်ဟုတ်ပါတယ်ဟုတ်ပါတယ်နော်ဟုတ်တယ်အဲ့တော့ကျုပ်တို့ရေမလေးရှားရောက်မြန်မာနိုင်ငံသား
နိုင်ငံတကာရောက်ဒီသူများအပေါင်းတို့ကဒီနေ့ဒေါ်လာရဲ့ထောက်ပို့လုပ်ငန်းတွေအဓိကအခက်အခဲတစ်ယောက်ကနေအတူတူလည်းပဲပူးပေါင်းပါဝင်ကြမှာမဟုတ်ပါလားညီလေးရပါပါကြပါဗျာကဲဒီကြီးကလေးနဲ့တစားသမျှအမှုတင်ညာလေးနဲ့ပြည်သူတွေရှေ့ကမမမမရက်တည်ရင်နဲ့နှစ်ပါးဝင်လေးဆိုတာကိုဒီလိုစလိုက်ကြအောင်